ရဲဘော်စင်မာကြီးရဲဘော်စင်မာကြီးဆိုတာဘယ်သူလဲပေါ့နော်အဲအခုမြန်မာပြည်မှာကစစ်ကောင်စီကနေပြီးတော့ဒီတို့အဲဖြစ်နေတဲ့ဒီကုကာလာပေါ့နော်အာဏာသိမ်းကာလာမှာဖြစ်နေတဲ့ဒီတော်လှန်ရေးကာလာမှာစစ်ကောင်စီကဒီတော်လှန်နေတဲ့ပြည်သူနေပေါင်းစုံနဲ့ဖိနှိပ်ပြီးတော့မှ internet line ဖြတ်တောက်တဲ့ဖြတ်လေးပြည့်ပုံမှာသူကအစင်တစင်ချင်းဟိုတိုးမြင့်ပြီးတော့ဆောင်ရွက်နေတဲ့ကာလာဖြစ်တယ်အဲဒီတော့ထောက်ပို့သမားတွေကိုလည်းဖိနှိပ်တယ်တော်လှန်ရေးသမားတွေကိုလည်းဖိနှိပ်တယ်အဲပြီးတဲ့ခါကျတော့ internet line နဲ့ဆိုလည်းအများကြီးပိတ်ဆို့ထားတယ်အဲ့တော့မြန်မာပြည်သူပြည်သားတွေအကုန်လုံးဟာအဲပြည်ဝင်ပြည်ပပေါ့နော်မြန်မာပြည်သူပြည်သားတွေအားလုံးဟာဆိုရင်အမြဲအလုံများနေတယ်ကြက်တဲနေတယ်ခက်ခဲနေတယ်ပေါ့နော် internet line မိရလဲရှိရမမိရလဲရှိရဒီတော့ဟိုအရင်တော့ကလို့အဲဒီ social media ပေါ်မှာအချိန်မဖြုံးနိုင်ကြတော့မဖြုံးနိုင်ကြတဲ့အခါမှာရဲဘော်စင်မာကြီးကိစ္စဖြတ်ကြားထဲမှာရဲဘော်စင်မာကြီးကိစ္စပေါ်လာတဲ့အခါမှာဟိုအမျက်မမြင်ပုံသားများစင်ကြီးကိုဟိုဆန်းရတယ်လို့တချို့ကဟိုအပိုင်းလေးသိတယ်တချို့ကဒီအပိုင်းလေးသိတယ်ပေါ့နော်အဲ့တော့ဟိုကကနနာမသိတဲ့သူတွေအတွက်ပါနော်သိတဲ့သူတွေအတွက်ကတော့သိပြီးသားဖြစ်လိမ့်မယ်မသိတဲ့သူတွေအတွက်တော့ပြောပြမယ်ရဲဘော်စင်မာကြီးဆိုတာကသူ့ရဲ့တော်လန်ရေးအမည်ရဲဘော်နာမည်အရင်ကတော့ရဲဘော်ညိုထွန်းဖြစ်ပါတယ်ဟုတ်ကဲ့အကုန်လုံးတော့အတော်သိတဲ့လောက်ပါနော်အကုန်လုံးတော့ပြောပါမယ်အဲ့တော့ရဲဘော်စင်မာကြီးဆိုတာကခုနပြောခဲ့သလိုနာမည်ဒီတော်လန်ရေးအမည်ကတော့ညိုထွန်းဖြစ်ပါတယ်သူကဘလို့ပုံကူမျိုးလဲဆိုတော့တွေးခေါ်အဲစာပေဘဟုတုတများတယ်တွေးခေါ်များတယ်တွေးခေါ်မြင့်တဲ့လူငယ်တူဦးဖြစ်ပါတယ်သူဒီရဲဘော်ညိုထွန်းပေါ့နော်ရစင်မကြီးအစာညိုထွန်းလို့တော့ပြောပြောင်းလဲပြီးတော့ပြောသွားမယ်ပေါ့နော်ညိုထွန်းကဟုတ်အရင်ဒီကုမတိုင်ခင်ကာလတည်းကဘာသာရေးဆွေးနွေးဝိုင်းတွေမှာညိုထွန်းကိုလူသိများပါတယ်ညိုထွန်းဖြစ်နေလူသိများပါတယ်တကယ်ကိုဟိုသူကဒီဘာသာတရားတွေနဲ့ပတ်သက်ပြီးတော့မှဟိုစုထားဆောင်ထားတဲ့ဘုဟုတုတ္တရတွေများတယ်ပေါ့နော်ဒီဘာသာရေးဆွေးနွေးဝိုင်းတွေစကားဝိုင်းတွေမှာဆိုရင်သူဟိုအဘာအရင်တန်ပြောတတ်ဆွေးနွေးတတ်တယ်ဆွေးနွေးတတ်တယ်စာလေးတွေသူရေးတတ်တယ်တင်တတ်တယ်ပေါ့နော်အဲ့ဒီလိုသိကြပါတယ်အဲ့ဒီတော့သိကြတာတစ်ခုကစင်မာကြီးရဲ့အသားထားညိုထွန်းဆိုတဲ့ပုံပုတ်တယောက်တကယ်ဖြစ်တည်ခဲ့တဲ့ဆိုတာကိုအများကြီးသတိပြုနိုင်ပါတယ်အဲနောက်တစ်ခုကဒီကုကာလာမှာလဲရဲဘော်ညိုထွန်းကဒီ local defense force တခုမှာအဲတော်လန်ရေးပျောက်ကြားရဲဘော်တယောက်ဖြစ်နေတာဝန်ထမ်းဆောင်ခဲ့ပါတယ်သူတာဝန်ထမ်းဆောင်ခဲ့တဲ့အဲတော်လန်ရေးတပ်ဖွဲ့တပ်ဖွဲ့ပေါ့နော်အဲ့တပ်ဖွဲ့မှာသူတာဝန်ထမ်းဆောင်ခဲ့တာဘယ်လောက်ထိခရီးရောက်ခဲ့တယ်လဲဆိုရင်တို့ရို alphabet ဒီရဲဘော်နာမည်လေးတွေစလုံးလေးတွေနဲ့ပုံလေးတွေနဲ့ပုံဖော်ပြီးရေးတဲ့ alphabet page မှာရဲဘော်ညိုထွန်းရဲ့နာမည်လေးကိုဟိုဂုံပြုမှတ်တမ်းတင်သဘောမျိုးလေးအဲဒီဇိုင်းရေးဆွဲခဲ့တာလည်းအလုံးတွေ့ရမှာပါအဲ့ဒီလိုရေးခဲ့တာက January လတရက်နေ့ပေါ့နော်ဆိုလိုတာကတလပိုင်းကရေးခဲ့တာဆိုတော့ဒါဟုတ်ထောက်ချင်းအဖြစ်ရဲဘော်ညိုထွန်းဆိုတာအမှန်တကယ်တရှိပြီးတော့တော်လန်ရေးမှာဒီနာမည်ကိုတောင်မှဒီစလုံးအခရာအလားလေးရေးဆွဲပြီးတော့ဂုံပြုတ်ချင်းခံရတဲ့ဆိုကြရသူတော်လန်ရေးမှာလှုပ်ရှားခဲ့တဲ့အနေထားကိုအလုံးခံမှန်းမိပါပါတော်လန်ရေးမှာတကယ်လူတိုင်းဟာဒီမြန်မာပြည်ရဲ့80 90တော့ရာခိုင်နှုန်းပေါ့နော်90တော့ရာခိုင်နှုန်းဒီလူကြီးလူလက်လူငယ်အားလုံးကတော်လန်ရေးမှာမျိုးစုံနီးလန်းပေါင်းစုံနဲ့ရွတ်ရွတ်ချွန်ချွန်ပါဝင်စူးစမ်းနေကြတယ်တော်လန်ရေးမှာတိုက်ပွဲဝင်နေကြတယ်။သို့တော့အားလုံးကိုဂွန်ပြူမှတ်တမ်းတင်ဖို့အတွက်မလွယ်ဘူး။ alphabet page လို့ထင်ရှားတဲ့ page တစ်ခုမှာရဲဘော်ညိုထွန်းရဲ့နာမည်ကိုမှတ်တမ်းဂွန်ပြူမှတ်တမ်းတင်ဖော်ပြခြင်းခံခဲ့ရတယ်ဆိုရဲဘော်ညိုထွန်းဟာတကယ်ဖြစ်တည်ခဲ့တယ်။တော်လန်ရေးမှာလည်းတကယ်ကိုအများထက်ပို့ပြီးတော့စူးစမ်းခဲ့တဲ့ညာထက်ဟိုမပို့ရင်တော့မလျော့တဲ့ဇွဲလုံးလမ်းနဲ့စူးစမ်းခဲ့တဲ့ရဲဘော်တဦးဆိုတာလုံးဝထင်ရှားသိသာတဲ့အချက်ပါပဲ။ဒါတော့ဆိုရင်ရဲဘော်ညိုထွန်းရဲ့ဖြစ်တည်မှုသိလောက်မယ်ထင်ပါတယ်။အဲ့ဒီမှာအဲ့လိုမျိုးဒီတော်လန်ရေးတာဝန်ထမ်းဆောင်နေရင်းနဲ့ရဲဘော်ညိုထွန်းကဘာတစ်ခုသူလုပ်ခဲ့လဲဆိုတော့ခုတို့တော်လန်ရေးကာလမှာတို့ရွေးချယ်ထားတဲ့အစိုးရပေါ့နော်။တို့ဒီတော်လန်ရေးစုအဖွဲ့ရဲ့ရှေ့ဆုံးမှာတော်လန်ရေးတပ်ဦးနေရာယူထားပြီးတော့မှရှေ့ဆုံးမှာရက်တည်နေတယ်။တို့အစိုးရပေါ့နော်။အစိုးရထဲမှာဒီ energy ဆိုရရန်ပြားထဲမှာပါဝင်ပြီးတော့မှလဲပတ်နေတဲ့ဆောင်ရွက်နေတဲ့လူချင်းမင်းကြီးရှိပါတယ်အဲကန္နာရဲ့အသီးသီးမှာတာဝန်ယူပြီးတော့မှဆောင်ရွက်နေတဲ့ပုံကိုရှိပါတယ်
အဲ့ဒီပုံကူတွေတဲကတချို့ပေါ့နော်တချို့တော့ပုံကူတွေရဲ့အဲလူတိခံလို့မသိတဲ့အတွင်းလေးတွေသူစုဆောင်သူတွေ့လာရတာရှိတယ်နောက်တစ်ခုကဒီတချို့တော့ကိုယ်စလဲတွေပေါ့နော်တို့တော်လိုင်းရင်အင်အားစုတွေကိုဟိုစုစည်းဖို့လို့တော်လိုင်းရင်အင်အားစုတွေကနေရာပေါင်းစုံမှာပုံစံပေါင်းစုံနဲ့တော်လိုင်းနေကြတဲ့အခါအင်အားစုတွေအမျိုးမျိုးကွဲလာတယ်အင်အားစုတွေအမျိုးမျိုးပြန်ကျဲနေတယ်အဲ့ဒီတော်လိုင်းရင်အင်အားစုတွေကိုစုစည်းဖို့အတွက်အဲတို့ရဲ့ဒီတော်လိုင်းရင်အစိုးရကကိုယ်စလဲတွေလွတ်ပြီးတော့မှစီယုံရတယ်ပေါ့နော်စီယုံစုစည်းရတယ်ပေါ့အဲ့လိုစီယုံရမှာတချို့တော့တချို့ပေါ့နော်တချို့တော့ကိုစလေရဲ့လုပ်ပုံကိုင်ပုံအလွဲမှားတယ်ပေါ့နော် miss အာပြောမယ်ဆိုရင်အာ round management ပေါ့နော်လုပ်ပုံကိုင်ပုံအလွဲမှားတယ်နောက်တစ်ခုကတချို့တော့ဟို passive တတိပါလာတဲ့ပုံကိုအချို့ပေါ့နော်ပုံချို့ရဲ့လုပ်ပုံကိုင်ပုံအလွဲမှားတယ်ကြောင့်ကို့အချင်းချင်းမှာတို့တော်လည်းရဲပေါ်အချင်းချင်းမှာထိခိုက်ညှဉ်းနှံသွားရတဲ့ကိစ္စရက်တွေရှိခဲ့တယ်အဲ့ဒီကိစ္စရက်တွေရဲ့ခုနကတော့လူတိခံလို့မရတဲ့ဒီရံပုံွေစီးဆင်းမှုဆိုင်ရာအလွဲသုံးစားပြုမှုတွေလည်းအဲ့ဓာတွေကိုရဲပေါ်စင်မာရေးအနေနဲ့စုဆောင်းမိလာခဲ့တယ်အဲ့ဒီလိုစုဆောင်းမိလာခဲ့တဲ့အချိန်ကတော်လည်းကာလတစ်နှစ်ကျော်ပြီးဖြစ်တဲ့အချိန်မှာပါတော်လည်းကာလတစ်နှစ်နဲ့နှစ်လလောက်ရှိလာတဲ့ခါကျတော့ဒါတွေကိုသူကထုတ်ဖော်ဖို့ကြိုးစားခဲ့တယ်ပေါ့နော်အဲ့လိုကြိုးစားခဲ့တာကအားလုံးလည်းသိကြမှာပါရဲဘော်စင်မာကြီးအကောင့်နဲ့ဒီ internet ပေါ်မှာဟိုလေးတချို့ပြန်နှံ့နေတဲ့ဥစ္စာပေါ့နော်အဲအထဲမှာပါတဲ့တချို့အကြောင်းအရာတွေရဆိုရင်သူ့ရဲ့ post out က comment တွေ share ကြတဲ့share လုပ်ကြတဲ့လူတွေရဲ့ post တွေအောက်က comment တွေမှာတချို့သူဖော်ပြထားတဲ့အချက်တွေကတချို့အချက်တွေကဟုတ်တယ်ကျွန်တော်တို့ကိုယ်တိုင်တွေးခဲ့ရတယ်အဲ့လိုကြီးတော့လက်မခံနိုင်ဘူးစရှိသဖြင့်တက်တဲ့ဝင်ခံပြီးတော့မှရေးတဲ့ comment တွေနဲ့အများပြားတွေးရပါတယ်အဲ့နေရာမှာရဲဘော်စင်မာကြီးဆိုရခုနကတော့ပြောခဲ့တာရဲဘော်ညိုထွန်းရဲ့တကယ်ဖြစ်တယ်မို့လို့တော့ပြောခဲ့တယ်သို့တော့ရဲဘော်စင်မာကြီးဆိုတာခုထပ်ပါလာပြီရဲဘော်စင်မာကြီးထပ်ပြီးရှင်းပြမယ်ရဲဘော်ညိုထွန်းအနေနဲ့အဲ့ခုနကတော့ပြောသွားတဲ့အချက်လက်တွေကိုသူကပေါ်တင်ထုတ်ဖော်လာခဲ့တယ်ဒါတွေဒီလိုပြဿနာတွေရှိတယ်ကျွန်တော်စီမှာခင်ဗျားတို့ဒါကိုညင်းမဆိုရင်လည်းညင်းလို့မရတဲ့အထောက်အထားတွေရှိပါတယ်အဲ့ဒီတော့ဒီပြဿနာတွေကိုပြည်သူကျွန်တော်တို့ဟာလာအများပြည်သူကလည်းသိချင်ပါတယ်အများပြည်သူအတွက်ဒီပြဿနာတွေကိုဖြေရှင်းပါဆိုပြီးတော့မှသူကပြောထားတယ်ပေါ့နော်အဲ့လိုပြောထားတဲ့အခါမှာဒီ post ကိုဖတ်မိတဲ့အခါမှာအဲ့ဒီ post ထဲမှာပါတဲ့တချို့အကြောင်းအရာတွေဟုတ်တယ်ကျွန်တော်တို့အခုလက်ရှိလွတ်မြောက်နေမြန်မာတို့တော်ရင်စုဖွဲ့မှုမှာရှိနေတဲ့ကာလအတွင်းမှာတို့ကိုယ်တိုင်သိချာလက်တွေ့ခံစားခဲ့ရတဲ့မကျေနပ်မှုတွေပေါ့နော်သို့တော့တော်လင်ရေးကာလမှာကိုယ့်ရဲ့ဘတ်တော်သားတွေရဲ့ကိုယ့်ဘက်ချမ်းပေါ့နော်စကားဆောက်ကိုစစ်ကောင်စီကိုတော်လန်နေသမျှဒီကိုယ်နဲ့ဘတ်တူတဲ့ကိုယ့်ရဲ့ရဲဘော်တွေပေါ့နော်ဒီရဲဘော်တွေဘက်ချမ်းကဒက်ဆိုက်တွေဒက်ဆိုက်ဆိုတာလူတိုင်းမှာရှိလိမ့်မယ်ပေါ့နော်အဲ့တော့ဒက်ဆိုက်တွေကိုတို့ကမပြောဘူးမဖော်ထုတ်ဘူးအဖြစ်လုံးဖော်ထုတ်လဲဆိုရန်သူဝန်တာမှာဆိုလို့အဲနောက်ပြီးတော့ကိုယ့်ရဲ့နေမည်အနေထားကိုဒီလိုမျိုးဟိုပုတ်ပွားအောင်လိုက်ပြောနေမယ်ဆိုရင်ရန်သူကကိုဘက်ကအချိန်နဲ့အကွဲအပြဲကိုပေါ့နော်ရန်သူကတွက်ဆမိမယ်အဲ့လိုတွက်ဆမိတဲ့အခါမှာရန်သူကဒီစစ်စင်ရေးမျိုးသူတို့မျိုးစုံထပ်ပြီးတော့စီစဉ်ဆွဲပြီးတော့တို့တို့ဘက်ကိုတိုက်ခိုက်လာနိုင်တယ်ဒါကြောင့်မို့လို့ဒူးမဒီလိုအခြေအနေတွေသိတော်လဲပဲထုတ်မပြောခဲ့တာဒါကအနော်အဲ့လိုပြောရင်အခုအနော်ရဲ့ like ကိုစောင့်ကြည့်နေတဲ့ချိန်မှာအနော်ရဲ့ friend 9000ခဲမှာတကယ်မြေပြင်တော်လည်ရေးသမားတွေအများကြီးအများကြီးပါပါတယ်သူတို့ကိုယ်တိုင်လက်တွေ့ခံစားခဲ့ရလိမ့်မယ်သိကြလိမ့်မယ်ဒါညင်းလို့မရပါဘူးညင်းလို့မရဘူးဆိုပေမဲ့လည်းတို့လက်ခံပေးလို့အတိုင်းတာတစ်ခုထိလက်ခံပေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့လူပဲလေစိတ်ရုပ်တင်မှမဟုတ်တာအချိန်မီွေးအဲရှောက်တဲ့လမ်းမှာမှားနိုင်တယ်အခတိတရားတွေရှိနိုင်တယ်လူရဲ့စိတ်ကတို့တော်လန်နေရလူတိုင်းစီချောက်ပြစ်ကင်းတဲလက်စင်သူတော်စင်တွေမဟုတ်အဲ့ဒီအတွက်ကြောင့်မို့လို့အမှားတွေဟာလာအတွေးခေါ်မှအယူမှားတွေအပြုတ်မှုအမှားတွေရှိကောင်းရှိနိုင်မယ်ဒီတော့ဒီလောက်ကတော့တို့အတိုင်းတာတစ်ခုထိရတော့တို့လက်ခံနားလဲပေးလို့ရတယ်လက်ခံနားလဲပေးလို့ရတာသာရှိလိမ့်မယ်သိကြတဲ့ဒီဟိုအောက်ခြေမှာဟိုလူသိခံလို့မရတဲ့ဟိုဘယ်လိုပြောမလဲအလွဲအမားတွေဟိုလူကဲ့ရဲ့စရာဟိုအလွဲသုံးစားမှုတွေအများကြီးဖြစ်တာဆိုတာကတော့ငင်းကြမယ်မထင်ပါဘူးငင်းမယ်ဆိုရင်လဲတို့အားလုံးစီမှာတက်တည်ရှိတယ်ထောက်ထားရှိတယ်ငင်းလို့တော့မရပါဘူး
คุณอาเปียวดูบ้างเนาะบาลูทอมเปียวจ้าเลยสุรยันดูวันตามาสุรุตคู่บ้างน้ำมาป่าชาส่งมาสุรเลยใส่บ้างเนาะไอ้หลุนเนี่ยเนาะรู้ป้ามาตะคู่มาเราเว้ยเปียวแกตัวโตเห็นบอกเสมาอีอะดีเช่นแรกที่หัวย้ายตัวสุสีปีรอมาตัวพอเท่าลากันเลยตัวพอเท่าลากันเทมาแต่ช่วยเช่นแรกที่อะคุณอาเนาะเปียวดูอ่ะดีละลูซูรามามาเว้ยมาชิมาเว้ยมองแล้วไปดูมาฟ้าแฟมาพี่นิวสูบีเล็กแห่งชาลูย่าเร่หาริป่าเดลูแต่ช่วยเชลเดียวฮาร์ดาลงว่ามาพี่ติวงารู้ดีเสกองสิวโตเลนี่เราอาตมาโตเลนี่เร่งารู้อาตมาไปตรวจตาดีลงมาเตรียมบัวร้อนลงว่าเล็กแห่งลูมาอยากรู้สูเร่เช็ดดีเลยป่าบ่ายอุบมาพูดแต่มันนี่กิสานู้นโตเลนี่เจ็บบ่นสักเดียวนะเออพูดแต่มันนี่กิสาบ่เนาะไอพี่ไม่พิจารณาสักเดียวกูแต่ทาร์ดาก็สิ่งสิ่งใหญ่ดูอะไรไหนเนี่ยมาไหนเนี่ยสูบไปไหมสิ่งสิ่งโตเลนี่เนี่ยดูเองอารมณ์แบบตัวตาแบบสูบไปหรอมาไอเราเนาะคนเราไล่ลงมาจ้าวไอเราเยาว์สมัยพอทุลาร์เอเทมาที่เช่าจีเล่ที่เช่าจีเอตัวจีโรจีโรตัดที่หนึ่งชี้เกเรตาเรตัวตาวินยูพีชินเปียบาสูเรต้องสูเช่าจีไปแล้วทุกเช่าหน้าบ่เนาะเช่าหน้ามาพี่เกเรกูตั้งยาสูบบ่เนาะกูมองได้กูมองได้บ่กูมองได้ลูกเขยเนี่ยพันสิมูบ่เนาะที่พันสิมูที่ถ้าก้าจะเกิดลูกคนยี่เนี่ยมันยิ่งหูน่ารู้ตอนเลยเย่บ่เรียบประมาณที่เราที่เราเปลี่ยนมือบ่มาเต้นตัวบุษเร่พิจารณาเยี่ยดีป่าเร่เอริพิจารณาตัวเลยจนว่าตัวตัวปงเนี่ยตัดติดตะกายเรียนเนี่ยตัวตัวพอพิจารณาเกิดที่ทับปูเร่เฉลี่ยตัวมาชีวาตีเรื่องเลยตัวที่จะเว้นทบพอละเกิดไอ้ยี่ตัวเลยพิชิตจะจะส่งตัวยาชีมันละเพียวถ้าเล่นมาพิจิตรพับพิโรเลยสุรานั่นรู้ตอนเลยเย่บ่เรียนรู้ตอนเลยเย่บ่เรียนสุราที่มาคู่สังจีนี่เรื่องตัวเรื่องอับปางเว้ยอันนั้นพอมาจงจีบีรอมาทั่วปุ่นในใจเรื่องตัวเรื่องอับปางเว้ยตอนเลยปีรุ่นปีบ่าวตอนเลยปัจจุบันอาลงกันนั่นตอนเลยเย่บ่เรียนเปล่าชี้จ่าเลยพีดีเอฟเอรีเอฟที่นั่นรู้เปล่าเป็นนามเรื่องคุยวิบย์ย์อาลงกันจะเห็นพีดีเอฟเป็นนาเล่ละแข่งท้าเลยจ้ะพีดีเอฟเย่บ่เรียนส่วนนั่นรู้เปล่าชี้จ่าเลยนั่นรู้กูเลยพีดีเอฟเย่บ่เพี้ยนในเรื่องจังมันนั่นรู้อันย้ายชี้แข่งกันยังเปล่าที่ชี้แข่งกันยังเลยส่วนนั่นรู้แล้วแต่นี่จะช่องที่ใครจะมาแค่ไหนวูสูบิซาเรลาโปทาเรตุรีพี่ตุรีอันย้ายที่ไปย้ายที่ไปชี้เลยไอ้ลูกเอ็นรู้ว่าเย่บ่เย่แบบที่ปูเรามาโนรู้พี่ตุรีชี้ตัวเย่บ่เย่แบบชี้จริงโนรู้ปูเรามาชี้เลยที่ใครมาแค่ไหนปูบิสูระกะดีตอนนี้จูดูว่าไอ้พวกวันนี้จะเรียบ่เช่นจูดูโนรู้ว่าปูบิโรมาโอ้มาแค่ไหนมูไอ้ลูกเราทำอยู่ที่เราอยู่มาเดียร์อันไหนที่เราอยู่โนรู้มาแค่ไหนไอ้รอเราไม่รู้พูดรู้ไปพิชิตจะสมบ์พิชิตจะสมบ์นั่นรู้เลยที่พิชิตจะกูจ้าเช่นเลยมาจากจ้าเช่นเลยสูรนั่นรู้ยุ่ยเช่นท่าเลยสูยานั่นรู้ที่ตอนเลี้ยงจะอุ่นยามันเนี่ยอยู่ท่าเลยสูยาฮะตอนเลี้ยงจะมาอยู่ตอนอยู่ยามเลยไม่รู้นั่นรู้ยงจิลุอากุลุยงจิลุอากุลุเลยนั่นรู้นี่เนี่ยยุ่ยลาเจ้าจ้าพ่อดีอยู่ดีบ่เนาะ underground เราใช้เนี่ยเอาเราใช้ยากันเลยเราลดเตียวเว้ย energy เนี่ยเตียวเว้ยใช้สับฟีรอมา energy ก็แก้มูเนี่ยเตียวเว้ยควอซีวีรอชาไปเรียนมิชชันนิวท่านสั่งแค่จาระเลยเรารู้ว่าเตียวเว้ย PDF จะตายพิเคบาร์เลยไอ้ที่รอเรารู้ตาวินยูเว้ยสูญเตียฮะตุลุยดีตุลุบักกะตุลุตาวินไปอัดทาร์เลยเลอะอัดทาร์เลยดีกูสเลยเนี่ยดีลมโยมาเลี้ยงมากันจริงต้องมูเลยยูมูจริงจังมูเลยสิลาเขยพิชินไปยาวมาตาวินมาเข้ากูละเข้าใจมาละนรู้ว่าพัศกุตัวไรเนี่ยพัศสิยาสันลูกไม่ยาวเลยพัศสิสิจักกูอันนี้พี่ยังเนี่ยนอกจากพัศสิจักจะคู่นรู้พิสูพิโอทองมีลูกไม่ยาวเลยนรู้พิโอรักแม่เนี่ยมาละทีเออนรู้ดูจริงแก่ละก็เยาว์เสมาเย่ทีท้าวท้าสิบาร์เลยสุดเลยพี่จริงพอพี่เชื่อเดี๋ยวนรู้ว่าพิชินไปเลยพิชินเชื่อดูจริงยงเลยจะคู่บ้างเลยบางทีเราพิจารณาโลกเช่นนี้สุรดิสุยาวนรุชลุดิสุยาวนรุชงจิลุวิญญาณลุอากุลุนรุกูไรบุญเวรเราไปรอบาลเลยทีทูเรคลิกเรโอ้พิจารณาตัวอยู่ตัวนั้นเนี่ยลงในตำแหน่งอากงลงเลยอะพระเจ้าลงในตำแหน่งอากงลงเลยสุดิตอนนั้นเย่ปอมันย้อนเล่นเช่จิลุลุนรุช่วยเช่าทาร์สุยาปอมันอากุลุลุชลุลุลีลาไปบ่เนาะลีลาไปมาเอ็นยูซีซีเอ็นยูจีอาซาพิวพิจิลาโรนรูมาอัดเดลัยยาระจีนูลัยยาเปียวลัยยาระนรูเปียวไปเนี่ยอารมณ์ชิมบีโรยันจูสุเขจาริโนรูเปียวชิงเขจาริโนรูฮะ
aku sih wingaroh tawin shume, aku di dalam ni mah. Sekarang si pelajar aku bam bam so low me, kita ni aku kan me, aku tawin shume me, so yang aku so yang sih. Di kapa, nengah daga, di kapa sekarang yang di nengah daga terjauhkan, alam mah, aku low ya di. Aku low ya apa mah tawin apa shume me, so yang dia sih kau bisu, tak biar orang kejarah, tak biar yang si aku kejarah. Elo yang si aku kere, so yang dia ni ni. Di soya yang dia ada mah, bawang lepan ni dek, di kos leri, ye, di leh mah, lekhan lu mah jare, cuchuriu, tawang yu pisin bihun tu anu nyolin kejar, anu soya anu cakap pisin leh seni pisin cina, hodam mana, aku di mah sini dek, luna ya jual cina, di luna ya jual le, eli time pisin le, sekarang siapa kah account tu dia mah bayar bono, di luna ya jual le, tejar le, anu soya bawa, anu lu beri tu ni dek, kan saja si gua si le melu, cina. ที่รู้ไอ้เรื่องทุบทุบพอเลยค่ะมาทุบพอเลยค่ะมาแล้วทุบพออย่างไรสักกองสี่เอ็ดเจ็ดเดียวทุบพออย่างไรมาฮู้สักกองสี่เอ็ดจักใจเดียวเจ็ดเดียวแล้วทุบพอสิฮักกูไม่รู้หรอกอารมณ์ปีตัวมีว่าที่จริงตีมีกูรู้ตีมีคันซาแค่ยาปีตาไอ้เรื่องอะคุยเยาว์เสียงวัยทุบพอแล้วก็คุณอาโนเปียร์เยาว์มีทุบพอเนาะตุทุบพอเช่นอะก็กูเย็ดที่แบบจุนซีเรามาพี่เนี่ย กูไปตัวตายเลยเลยช่วยเลยแล้วคันลมยาเลยปิ้วมูอาม่าช่วยเลยตัวทุบพอตายที่เจ้าเล่ตัวมาโอ้ลงเล่าเด็กเท่าท่าสุดท้ายไปแล้วไอ้ดิคำมาเส้นใจอะคู่กาลาปะพี่เลยสูรูปกูกูเกลเลยรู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 เรามาบ่เนาะปกูยี่กูเกลมูรูตูเดียวตัวสุดไปจากคู่กูเกลมูสี่เลยตาโรนี่ลมยาวอุบมา ดูเจ้าก็ที่กูรู้ไปตัวตาเช่นเช่นเนี้ยดูรู้เออฟอลว์มีอะไรที่เอาอย่างบ่เนาะเออถ้าบ่รู้ถ้าบ่รู้เนี่ยไม่รู้เนาะอุปมาไม่เป็นหรอกบ่แต่เวียนยาลูกที่เอาอย่างกูตัวเป็นหรอมาตัวก็เขาเดี๋ยวตัวไหนมาตัวโจซานเนี่ยทำไมตัวชุดชุดตัวอะไรเช่ากูเว้ยไม่เท่าไรบิสุยอ่าถ้าจะแหลมเลยลาบิโรชิ้นยูเว้ยแบนเลยแต่ยังเว้ยเล่าบ่ละไม่รู้เลยอ่ะโอ้ตัวคอยตัวคอยเช่นอ่ะบ้าเลยพี่มาบ่ชาสูรุยาดีรู้เปลี
aku ya bos semai tu tau poma, nyuruh tu tau poma kan, amnyai be, tak ku lelang mahau, amnyai be tu post itu tenar, di chat di pihon ba, jono si mah tau tashi de, tu biar lah sen sen le, jono si mah tau tashi de, ni, elo di chat itu tu tau poma suran ni ama, tu ye muiye kang pih de, ye bo nyuruh suran kang le dah tu tau poma suran, Rick nyai me, bahpih le tu tu ye kang mah. Ku noro luwe, noro soye, noro di Friday taro sore agama, noro betulnya mana kapa outar am shiwu, awalnya soalnya jual tauwe ya, lengan tu boleh ya, noro mana kapa out tau, noro mita sore apa ama sa, noro kolong popya tare noro biro, noro ye ladue febo noro ladue bobo noro, dijaya sa, noro popya tare, dijai me, bobo ni le popya tare, noro ye post di kolong publik ni betine, komen pas pita jam shiwu, masih Messenger page ni mesti ada orang orang public ni be, jene post pelik mesti ubahno. Kita mesti solat ati baby ramai orang post itu ati log dia pelik ubahno. Elo log ni lah pelik dua jam. Yang kau nyuruh kau le tu ye nyuruh solat kau ngah. Elo log ni lah solat kaca lo. Di aku di pelik dia portal china ha. Yang kau nyuruh ye pasal kansa cebe pelik. Tu supaya tu dapat ye dapat ramah hobi. Elo kaca lo. Jadi macam sana tu dia. Cikai aku, tu melaku. Oh, kuna apa tu lupa no? Tu pihon yang meriska, boom nyale me, tu pihon takkan kaya mah, boom nyale me. Tahu tu cuaca sami ya tu cakap. Balok le suruh, siapa semaji suruh account ku tu, pendiri. Air account ni bila tu jene, apa le suruh bank kaya le, rapor itu kaya le, mandi le, kata cuk mandi le suruh nak kaya le, no? Air kaca le, rapor itu kaya le. Saja tu ni mana, di mana dia ada tu tu portal dia kama, pompih sini tu orang boleh tu. Ado nampak tu ye bos semua sura account aku tu terpan dia. Adi account aku ane biro mana, di pihak dia tu dene. Lo yang macam sih sih ni, fake account aku apa, fake account no, ye bos semua isola. Fake account aku dene lah le isu ni orang, bah pihak sih je belo ya le, sih sih ni ber, tu kita orang mahu buat kai kai mama fiona yang tu portal kiri, jangan yang mana, bawa ni dek, kaya kan sih ni tuan minat dia portal kiri,
哎，嘛，把我那的做的物质要清晰啊，新鲜的外表扬嘛，哈，一定也把新买出来，别搞嘛正常的，这么难买法的，这么难买法的，哎，哪里也没好过，这么不露得体变来呢？哎，别搞的苦啊，表达是干的，没用的，这都偏心落牙的，多多，俺儿子也呗，这样嘛偏心开了没修，哎里着，哎里啥？也把新买来的突破彻底，这桌面面嘛变难做来看嘛，把皮拉来收了。也不是买，打开来呀的，手表在人家的。啊，打开来呀的，手嘞身体没消开嘛，把我把他妈家呀的手了。也不是买，然后说瑞西哦，你的抽的抽到，都那印尼的都瑞西哦股，没事不嘞，都也没事嘞嘛，都过都说啥说啥老多没说嘞。你他没有，前年没有都来门，都来不了嘛，没事不嘞不喏。哎，看嘛，然后说来干来的了。我都要漂漂亮亮的嘛，把嘞眼睁开看，蘑菇都也打嘞呢，都嘞打三度呢，都可能有几百年的都，清朝年嘞，你也水太阳嘞，都过来那边，你也那先生你也来过呢，苏北的苏也，哇，都靠北京都看你也来过呢，清朝前都看你也来，苏嘞，苏嘞看着了，都要把表嘞苏了。都也的克里呢，哎，困难中啊，克里基本的都帮了。哎，都这个，那我俺那个建设前呢，都拉比要看看有没有标的，都看看呢啊，看嘛。再加了，都个都都，路不老提阿妈看了没？都不老提张看了没？都没丢。哎，看嘛，都也把也把这些交流都突破压力没？哎，路罗真的在沙发偏没看来木，哎，你沙皮多少嘛高没速度要了，都标了吧喏，哎，路标开的，标开的，十块小一嘞，七八嘞，他里啊来木嘛嘞，变来那边他偏八嘞没，哎，看嘛，那路哈，我不路上标还没没地方呢，那路啊罗站那在老多，你等开的吧，哎，路别人老白嘛，第一多，都标多嘞不喏，都标多嘞，没事。家里往那路也没随着乌西安的没事呀，要往牛通街，要往新买呀，明天说加送多少米，手臂了嘛，没事呀的，没事呀的开销了哈，啊，这个我都够做，蔬菜六多少米了，天给了我喏，哈，姑姑姑再提多少米，你讲过，现在表娘来了，往那路也见不来见面，哎讲，现在苏家了不过，现在苏了，忙碌现在不过，我见不来见面了喏，哎，路现在的，现在开销了。我阿婆喏，我看啥开价嘞？婆喏，哈，马路也无了，地瓜也没，好啦，我蔬菜路来也没，收皮了嘛？就种米阿婆喏，地带马路也无，加上多嘞，收嘞，收嘞，路不是天价嘞，就那泥沙嘞，土嘞，这种慢慢的不是天价吧嘞？婆喏，哎，你查嘛，路啊，把菜加下来收了，得要死呀你！